got so much motherfucking design on right now. Break it down, bring it back, make it clap. Three old thoughts, new block. Hello, my name is Lava. Today, ဒီနေ့ဗီဒီယိုကတော့ Panel 1.813 ကိုမှာကျွန်တော်တို့ပြောင်းလဲပြတဲ့ Bad Hero နဲ့ Hero အကြောင်းလေးကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်။ M5 ကလည်းလာတော့မှာဖြစ်တဲ့ကြောင့်မလို့သူကဗျာ Hero တွေကိုမတား Adjustment လုပ်တဲ့ထဲမှာပါတယ်။ M3 တော့ကလည်း Adjustment တွေအများကြီးလုပ်တယ်ဗျာ။ M4 တော့ကလည်း Hero Adjustment တွေအများကြီးလုပ်တယ်။အခု Battle နဲ့ထားတဲ့ Hero တွေကအကောင့်36000ကျော်ဖြစ်တာကြောင့်မလို့ကျွန်တော်ကဗီဒီယိုကိုနှစ်ပုတ်ခွဲပြီးလုပ်မှာဖြစ်ပါတယ်။ဒါကတော့အပိုင်း1ပေါ့နော်။အပိုင်း1ကတော့ Hero 15000လောက်ပါမယ်။ကဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်စပြီးရှင်းပြပေးပါမယ်။ပထမဆုံးဟီးရိုးတကောင်ကတော့မော့စကော့ပဲဖြစ်ပါတယ်မော့စကော့ဆိုတဲ့ဟီးရိုးတော့ကျွန်တော်တို့ revenge ထားတာဖြစ်ပါတယ် revenge ဆိုတာစကေးတွေရောပုံစံတွေရောအကုန်ပြောင်းလာတာဖြစ်ပါတယ်စကေး1တို့ကတော့အဲ့လိုကြီးသိမပြောင်းဘူးเนาะပြောင်းတာကတော့သူ့ရဲ့ပုံစံရဲ့သူ့ရဲ့ ultimate ရဲ့ပြောင်းပေးထားတာပါ revenge မော့စကော့မှာလည်းပတ်ထားတာနှစ်ထားဖြစ်ပါတယ်ပထမဆုံးနှစ်ထားတာကတော့သူ့ရဲ့ attribute ကိုနှစ်ထားတာပါ physical attack ကို 15.5 ကနေပြီးတော့ 12.5 တိကိုသူကချော့ချထားတယ် BAB ဖြစ်တဲ့သူ့ရဲ့ကြတော့ 2455 နေပြီးတော့ 2255 တိကိုသူကချော့ချပေးထားတာဖြစ်ပါတယ်passive ကိုတော့သူက adjustment လုပ်ပေးထားတယ် basic attack ချလို့ scale 1နဲ့ scale 2ကူးတော့ရောကြတဲ့ဟာကို 0.8 second နဲ့ပြီးတော့ 0.5 second နဲ့သူက short ချထားတယ်နောက်ထပ်တစ်ခုနှစ်ထပ်ကတော့ scale 1မှာဖြစ်ပါတယ် scale 1သုံးလို့ရှိရင်ရမယ်အများဆုံး attack speed ကို 1.5 second နဲ့ပြီးတော့ 1.35 second ဆိုပြီးသူကဗျာပြောင်းပြလိုက်တယ်ဒါကတော့တော်တော်လေးကိုတည်တာတယ် scale 1သုံးပြီးပြင်ရင်တော့မှအရင်အောက်ကြီးမမြန်တော့ဘူးဗျာအာဒီမိတ်ကတော့သူကဘတ်ဘေးတာဖြစ်ပါတယ်ဘတ်ဘေးတာဆိုတာ revenge လုပ်တာပါเนาะလန်နဲ့ပြလိုက်လို့ enemy ကိုထိပွားမယ်ဆိုလို့ရှင်သူကဗျာထပ်ပြီးတော့ blink ခုံလို့ရမယ်ဒါပေမဲ့တခုရှိတာအိုက်ပလင်းခုံလိုက်တာနဲ့ scale 1နဲ့ခုံလို့ပဲဗျာသိရမလား scale 1ကကူးလောင်းကြတာမှဖြစ်ပါတယ် scale 1ကဗျာအာဒီမသုံးခင်မှာကူးလောင်းကြနေတယ်အာဒီသုံးလိုက်လို့လန်မှန်သွားမယ်ဆိုလို့ရှင်လေ scale 1ကူးလောင်းအောင်ပြန်ရမှာဖြစ်ပါတယ်အဲ့တော့ IC ကိုမခုံမင်းနဲ့ကုပောင်ကို CK1 ကူတော့ရကြရင်လဲလှန်မှန်အောင်ပြစ်လိုက်ပါလမ်းမှန်သွားရင်နှိမ့်မဲ့ကြခြင်းကို5စက္ကန့်နေပြီးတော့30စက္ကန့်နေကိုသူကချော့ချပါလာတယ်ပြီးလို့ရှင် ultimate ရဲ့ base damage ကို600 800နေပြီးတော့340 500ဆိုပြီးသူကချော့ချထားတာဖြစ်ပါတယ်နောက်တဲ့ hero တကောင်ကတော့ marsha ပဲဖြစ်ပါတယ် marsha ကတော့အဖက်ခံထားရတဲ့ hero တကောင်မှာ attribute ကိုပတ်ပေးထားပါတယ် physical attack speed ကို 1.05 ကနေပြီးတော့ 0.96 ဆိုပြီးချော့ချထားပါတယ် attack speed grow ကို 1% နေပြီးတော့ 3.5% ကိုတိုးပေးထားပြီးတော့basic hybrid defense ကို10အနေပြီးတော့15ဒီကိုတိုးပေးထားပါတယ်ပြီးတော့လည်းသူ့ရဲ့ passive ကိုပတ်ပေးထားပါတယ်ယင်းလိုမျိုး AP ရောလို့ရှိရင် attack speed ကိုမတိုးပေးတော့ပါဘူးဒါပေမဲ့ passive မှာ new fat ထည့်ပေးလိုက်ပါတယ်အဲ new fat ကသူကဗျာ physical defense နဲ့ magic defense တွေကို idea နေရနေဖြစ်ဖြစ် mlan ရနေဖြစ်ဖြစ်ရမယ်ဆိုလို့ရှိရင် physical attack 0.25 ဖြစ်ကိုသူက auto ပြောင်းတော့မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် butterfly အဲ့မှာမထည့်ထားတာကြောင့်မလို့ physical attack က282ရှိတယ်ပြီးတော့လည်းအဲ့မှာကျွန်တော်ဒီမှာ physical attack နဲ့ magic attack တွေကိုကျွန်တော်ဝယ်လိုက်မှာနော်ဝယ်ပြီးပါလို့ရှိရင်သူကဗျာ physical attack က361တိကိုသူကထိုးတက်သွားတာတွေ့ရတယ်။ဒါပေမဲ့ physical defense နဲ့ magic defense မှာကြတော့သူကဗျာဘာမှမတိုးတက်လာဘူး။ brother တို့ brother တို့အဲ့လိုမျိုး physical defense နေပဲဆက်ဆက် magic defense နေပဲဆက်ဆက် physical attack ကိုသူအောင် auto ပြောင်းသွားမှာဖြစ်ပါတယ်။အရင်တုန်းက AP burden တန်းရောက်မယ်ဆိုလို့ရှိရင် extra life ရနေရတယ်ပြီးတော့အခုကတော့ extra healing resin နဲ့ resilient ကိုသူကရမှာဖြစ်ပါတယ်။AP ပါနှစ်ခုရောက်မယ်ဆိုလို့ရှိရင်အရင်တော့ extra life steal နဲ့ resilient ကိုရတယ်အခုတော့ extra healing resin နဲ့ full control immunity ကိုရမှာဖြစ်ပါတယ်စကေးဝါတော့ပတ်ပေးထားပါတယ်ဘလို့ပတ်ပေးထားလဲဆိုတော့စကေးဝါများအရင်တော့သုံးညလို့ရှင်တစ်ခါနဲ့ရက်ချင်လို့ရှင်တစ်ခါနဲ့ရတယ်ပေါ့နော်အခုကြတော့တစ်ခါနဲ့နှိမ့်လိုက်အောင်နေပြအချိန်တစ်ခုတည်းကြောင်း attack speed နဲ့ movement speed ရမှာဖြစ်ပါတယ်ပြီးတော့လည်း basic attack ချမယ်ဆိုလို့ရှင် enemy ရဲ့ main AP ကိုလိုက်ပြီးတော့သွေးပြန်တတ်မှာဖြစ်ပါတယ်ဒါနေမဲ့လားဆိုလည်းမဟုတ်သေးပါဘူးစကေးဝါသုံးပြီးတော့ basic attack ချမယ်ဆိုလို့ရှင်စကေးဝါရဲ့ကူးတော့ပြန်ကြပါတယ်ဘယ်ဘက်ကပုံကတော့စကေးဝါသုံးပြီးတော့ basic attack 6-6 ချလိုက်တာကြောင့်မလို့သူကဗျာကူးတော့မရှိတော့တာညာဘက်ကပုံကတော့စကေးဝန်သုံးပြီးတော့ဖိစစ်တက်သုံးချက်ပဲချတာကြောင့်မလို့စကေးဝန်ကူတော့20စက္ကန့်လောက်ကျန်တာဖြစ်ပါတယ်စကေးတူကတော့နှက်ခံထားရပါတယ်စကေးတူသုံးလို့ရှိရင်အရင်တော့ distance ဆိုတဲ့ effect ရတယ် distance ဆိုတဲ့ effect ကဖိစစ်တက်ချမရတော့ပြောတာအရင်တော့စကေးတူသုံးမယ်ဆိုလို့ရှိရင် energy လည်းမကုန်ဘူးလို့တွေးလည်းမရောပါဘူးအခုတော့စကေးတူသုံးမယ်ဆိုလို့ရှိရင် AP bar ရဲ့ damage ဆန်းတော့ကိုတွေးရောက်မှာဖြစ်ပါတယ်အရှင်းဆုံးပြောမယ်ဆိုလို့ရှိရင်ကစကေးတူသုံးမယ်ဆိုလို့ရှိရင်တွေးရောက်မယ်ပြီးတော့လေအရင်တော့စကေးတူကရောနောက်က enemy အထိပါ damage မထိဘူးအရှိရ enemy ရှိမယ်ဆိုလို့ရှင်အရှိရကောင်းမထိရောပေါ့နော်အခုစကေးတူကကြတော့စကေးတူတွေနဲ့မှရှိရ enemy အကုန်လုံး damage ထိမှာဖြစ်ပါတယ် ultimate ကိုတော့ adjustment လုပ်ပေးရပါတယ်အရင်တော့ ultimate သုံးမယ်ဆိုလို့ရှင် control တွေကို immune ပေးပြီးတော့ damage reduction effect ရပါတယ်အခုကတော့ effect တွေဖြုတ်ပြီးတော့ new effect အနေနဲ့ enemy ကို knock back ဖြစ်မယ် distance နဲ့ slow effect ကို20စက္ကန့်ကြောင်ခံစားမှာဖြစ်ပါတယ် ultimate သုံးလို့ရှင်အရင်တော့ current AP ရဲ့ 50% တိကိုရှော့ပါတယ်အခုကတော့ AP bar ရဲ့ 40% တိကိုပဲရှော့မှာဖြစ်ပါတယ်နောက်ထပ် hero တကောင်ကတော့အာကာပဲဖြစ်ပါတယ်အာကာကတော့သူကဘက်ခံထားတဲ့ hero တကောင်မှာဒ
ပထမဆုံးအနေနဲ့သူ့ရဲ့ပတ်စစ်ကိုပါထားပါတယ်သူ့ရဲ့ပတ်စစ်ကနေရမယ်အိပ်ဘီရီဂျွန်65+40%တူတဲ့ဖစ်စစ်ကတက်ကနေပြီးတော့200+10%တူတဲ့ဖစ်စစ်ကတက်ဆိုပြီးသူက2ဘီတာပါတယ်အဲ့ဒီဖစ်စစ်ကထမ်းမျိုးလည်း155+100%တူတဲ့ဖစ်စစ်ကတက်ကနေပြီးတော့200+100%တူတဲ့ဖစ်စစ်ကတက်ဆိုပြီးသူက2ဘီတာပါတယ်အနီယူဖန်အနေနဲ့ထပ်ပြီးထပ်တဲ့ဘီတာကအဲ့ဒီဖစ်စစ်ကတက်ကရန်သူတ
ကယ်ထွက်သွားရင်လည်း5 blade တက်မှာဖြစ်ပါတယ်။အားကစကေးဝန်တော့ adjustment လုပ်ပေးထားပါတယ်။စကေးဝန်တော့ပြီးတော့ဒုတိယကြိမ်သုံးမယ်ဗျာ။အဲ့လိုဓာတ်ကွာဝေးတော့သူကဆော့ချထားပါတယ်။ဒါပေမဲ့အချိန်တော့တော်တော်ကြီးကိုမြန်အောင်လုပ်ပေးထားတယ်။စကေးတူကိုလည်းပတ်ပေးထားပါဗျ။ဘေးတမ်းမီ 3400 plus 40% total physical attack ကနေပြီးတော့ 3400 plus 100% total physical attack ဆိုပြီးသူကပြောင်းလဲပေးထားပါဗျ။အရင်တုန်းကစကေးတူကကြတော့ဗျာဒီမှတ်လေးရှိနေမယ်ဆိုလို့ရှိရင် auto damage ထိရအခုတော့ဗျာ physical attack ချမှသာ damage ထိတော့မှာဖြစ်ပါတယ်။ဒါပေမဲ့ new fat နေနဲ့ဗျာဒီအမှတ်လေးရှိနေတဲ့ချိန်မှာဆိုလို့ရှိရင် physical attack ချလိုက်ရင်ကိုက energy ပုံမှန်ပိုရတာနှစ်ဆပိုရမှာဖြစ်ပါတယ်။သူကဗျာအာကတ်ကို passive ခဏခဏသုံးလို့ရအောင်လို့သူကပြင်ပေးလိုက်တာဖြစ်ပါတယ်။အာဒီမိတ်ကိုတော့ adjustment လုပ်ပေးထားပါဗျ။အရင်တော့အာဒီမိတ်သုံးမယ်ဆိုလို့ရှင်တန်းတူ30 physical attack ရပါဖြစ်ပါတယ်။အခုတော့ IFF ကိုဖြုတ်ပြီးတော့ new fat အနေနဲ့အာဒီမိတ်သုံးထားမယ်ဆိုလို့ရှင် energy ကိုပုံမှန်တက်ပို့ပြီးတော့တက်မှာဖြစ်ပါတယ်။နော်ဒါဟီရိုတကောင်ကတော့ drive ဖြစ်ပါတယ်။ drive ကတော့ adjustment လုပ်ပေးထားရပါတော့။ပထမဆုံးအနေနဲ့ skill 2ကိုတော့နှက်ခံလိုက်ရပါတယ်။ဒီနောက်ကစကေးတူသုံးနေချိန်မှာဆိုလို့ရှိရင်အင်မီဖြစ်တယ်အခုတော့အင်မီဖြစ်တော့ပါဘူး IFF ကိုပြုတ်လိုက်ပါပြီစကေးတူကူးတော့တော့12 9 second နေပြီးတော့8 second out level ဆိုပြီးပြောင်းပြလိုက်ပါတယ် join ရဲ့ RD mate ကိုတော့တော်တော်ကြီးပတ်ပေးထားပါတယ် join က RD mate ပွင့်မှုအရင်တော့ကစကေးတူကို၄ကသုံးရတယ်အခုတော့နှစ်ခါလောက်သုံးနေ RD mate ကသုံးလို့ရပြီဗျာပြီးတော့လည်းစကေးတူကိုဘီမမန်လေးတက်ပြီးတော့ RD mate သုံးမယ်ဆိုလို့ရှိရင်သူကအင်မီဖြစ်နေမှာဖြစ်ပါတယ်ဒါပေမဲ့ RD mate ကူးတော့တော့40 to 24 second နေပြီးတော့24 second error level ဆိုပြီးသူကပြောင်းလဲပေးထားပါတယ် RD mate ကနေထွက်လာမဲ့ damage ကိုတော့150 to 270 plus 55% total magic damage ကနေပြီးတော့135 to 235 plus 50% total magic damage ဆိုပြီးတော့သူကဆော့ချပေးထားဖြစ်ပါတယ်နောက်ထပ်ဘက်ကနာတဲ့ hero တကောင်ကတော့ Roger ပဲဖြစ်ပါတယ် Roger ကတော့ Mantar ဝင်အောင်ထိကိုသူကပတ်ပေးထားဖြစ်ပါတယ်ပထမဦးနေ့နဲ့ပတ်ပေးထားတော့သူ့ရဲ့ passive ပဲဖြစ်ပါတယ်ဥမာပေါ်မှာဆိုလို့ရှိရင် Roger ရဲ့ basic attack နဲ့ skill damage တွေကိုဗျာ target current IB 5% ကိုပြောင်းလဲပေးထားဖြစ်ပါတယ်အနားလဲဆုံးပြောရမယ်ဆိုလို့ရှိရင် human form မှာဆိုလို့ရှိရင် demon hunter item သူ့ပေါင်းသူ auto set ပြီးသားဖြစ်နေလိမ့်မယ်ဥဖော်မှာဆိုရင်တော့ Roger ရဲ့ basic attack နဲ့ skill damage တွေကို target lock IB 5% ဆိုပြီးသူကပြောင်းလဲပေးထားဖြစ်ပါတယ်သူကဗျာသွေးရောလေလေရိုဂျာရဲ့ roof on damage ရာပုံများလေးလေးဖြစ်ပါတယ်နောက်တစ်ခုပဲပြထားတာတော့ human form ရဲ့ skill 2ပဲဖြစ်ပါတယ် skill 2သုံးလိုက်မယ်ဆိုလို့ရှိရင် movement speed 40% ရတာနေပြီးတော့ movement speed နဲ့ attack speed ကို 20 to 40% အထိရမှာဖြစ်ပါတယ်အဓိကကတော့ skill 2သုံးမယ်ဆိုလို့ရှိရင် movement speed ရော attack speed ကရမှာဖြစ်ပါတယ်ပြောလေ RD mate ကိုပတ်ပေးထားပါဗျာ RD mate ကဗျာအရင်တော့မြေခွေးဖောင်ပြောင်းပြီးခြင်းဗျာအဲ့လိုမျိုး visitor ချတာတို့ skill 3တာတို့ဆိုလုံးလို့မရဘူးဗျာနည်းနည်း delay ဖြစ်တဲ့နေရာမှာပါတယ်ခုတော့ဗျာမြေခွေးဖောင်ပြောင်းပြီးပြီချင်းအဲ့လိုမျိုးဘေးစစ်တက်ချတာတို့သူကိသုံးတာတို့ပါတို့လုံးလို့ရသွားပြီဒါလေးကိုတော့တော်တော်လေးကိုသဘောကျတဲ့အထက်မှာပါရပေါ့နော်ဘာလို့လဲဆိုတော့အရင်တော့တော့ဒီလေးဖြစ်နေကြအောင်မလို့အဲ့လိုမျိုးမြ мян ရင်သုံးလို့မရဘူးခုတော့မြ мян သုံးလို့ရပြီပေါ့ဖူမဖောင်ရဲ့စကေးဝမ်းရောဦးဖောင်ရဲ့စကေးဝမ်းကိုသူကနှက်လိုက်ပါတယ်ဘေးတမ်းမေ3600နေပြီးတော့255ရာထိ total physical attack bonus ကိုလည်း 150% နေပြီးတော့ 125% ထိကိုနှက်လိုက်ပါတယ်ဖူမဖောင်ရဲ့စကေးဝမ်းရောဦးဖောင်ရဲ့စကေးဝမ်းကိုနှက်လိုက်တာအဲ့လောက်ကြီးဘာမှသိမပြောင်းလဲဘူးနော်ဒီကတော့ passive ကိုပတ်ဝေးထားတာရတော်တော်ကြီးကိုမိုက်တဲ့ထဲမှာပါတယ်လူရောတော့ matter hero တကောင်ဖြစ်လာအောင်ပါပဲနောက်တဲ့ hero တကောင်ကတော့ခလီပဲဖြစ်ပါတယ်ခလီကတော့ဘက်ခံထားတဲ့ကောင်မှာပထမဆုံးအနေနဲ့သူ့ရဲ့စကေးဝမ်းကိုပတ်ထားပါတယ်စကေးဝမ်းအောင်အနမီမထီပဲနဲ့3ငါတက်တိုက်သုံးလို့ရပြီပေါ့နော်အရင်တော့က3ငါတက်တိုက်သုံးလို့ရမှရတော့ကျွန်တော်လည်းတေချာတော့မသိဘူးကျွန်တော်လည်းခလီပလေးရမဟုတ်တော့အခုတော့သုံးလို့ရသွားပါပြီပြီးတော့လည်းစကေးဝမ်းရဲ့ dust speed ကိုလည်းတိုးပေးထားပါတယ်စကေးဝမ်းကအရင်တော့အနမီကိုတစ်ချက်ထိတိုင်မှာဆိုလို့ရှိရင် damage 50% တိုးတဲ့ effect ကိုထုတ်လိုက်ပါပြီစကေးဝမ်းရဲ့ base damage ကို180 to 480 plus 125% physical attack ကနေပြီးတော့200 to 525 plus 140% physical attack ဆိုပြီးသူကပြောင်းလဲပေးထားဖြစ်ပါတယ်စကေးတူကတော့နှက်ခံလိုက်ရပါတယ်စကေးတူကဘာလို့နှက်လိုက်တာလဲဆိုတော့စကေးတူသုံးနေစဉ်အတွင်းမှာရတဲ့ damage reduction ကို 50% to 70% နဲ့ပြီးတော့ 35% to 50% ဆိုပြီးနှက်လိုက်ပါတယ် RD mate ကိုတော့ပတ်ပေးထားပါတယ် RD mate ကတော့ဗျာအဲ့လိုသဲနဲ့သွားအုပ်တဲ့အချိန်ကိုတော်တော်ကြီးကိုမြန်အောင်လုပ်ပေးထားလို့ပြောတယ်အရင်ကတော့ဗျာအဲ့လိုဝေးကြီးသွားအုပ်တဲ့အချိန်မှာတော်တော်လေးကိုကြာအောင်လို့ enemy ကရှောင်လို့ရတယ်အခုတော့မြန်အောင်လုပ်ပေးထားဆိုတော့သိုးတော့မဆိုးဘူးနော်နောက်တဲ့ hero တို့ကတော့အလူကပ်ပဲဖြစ်ပါတယ်အလူကပ်ကိုတော့ adjustment လုပ်ပေးထားပါတယ်ပထမဆုံးအနေနဲ့သူ့ရဲ့ basic ကိုအနက်ခံလိုက်ရပါတယ်သူ့ရဲ့ basic ကအရင်တော့ကဗျာ enemy တယောက်တည်းကိုပဲထိနေမယ်ဆိုလို့ရှိရင် damage တိုးတာ
ကိုတော့အဲ့ဒီဖတ်ကိုဖြုတ်လိုက်ပါပြီစကေးတူကတော့ဘက်ကန်တာပါတယ်စကေးတူရဲ့ဗေးဒန်းမျိုး3.2ဒူ4.2ရနေပြီးတော့3.45ဒူ5.2ဒီကိုသူကပြောင်းလဲပေးထားပါတယ်ပြီးတော့လဲစကေးတူရဲ့ကူးတော်ကတော့5စက္ကန့်အန်တော့လဲပဲနေပြီးတော့10စက္ကန့်ဒူ5စက္ကန့်ဒူပြီးတော့ပြောင်းလဲပေးထားပါတယ်အာဒီမိတ်ကိုတော့ပတ်ပေးထားပါတယ်အာဒီမိတ်ကလည်းရမယ် hybrid light ကြီးနဲ့အဲ့ကြောင်ဒါမျိုးလဲဟိုကမရတော့ပါဘူးညူဖန်နေနဲ့ကိုဗီနာရှိရဲ့အနမီဒီရဲ့ hybrid ဖန်ကိုလူကကရမှာဖြစ်ပါတယ်နောက်ထပ်ဟီးရိုးတစ်ကောင်ကတော့ချန်ငယ်ပဲဖြစ်ပါတယ်ချန်ငယ်ကတော့ဘက်ကန်ထားတဲ့ဟီးရိုးတစ်ကောင်မှာသူရဲ့ပတ်စစ်ကိုအကြက်စမှတ်လုပ်ပေးထားပါတယ်အရင်တော့ကစကေးတစ်ခုခုဖြစ်ဖြစ်အဲ့လိုမျိုးပဲပဇက်တက်ဖြစ်ဖြစ်ချမှတ်လို့ရှိရင်ရန်သူအောက
ကျွန်တော်တို့ရဲ့ဒီဖိုင်ကတော့ စကေးတူကိုတော့ပတ်ပေးထားပါတယ်စကေးတူသုံးလို့ရှိရင်ရမယ်85%ကအတက်ဖုန်းနဲ့ကို50%ပါစံနဲ့ပြီးတော့35%ဒီကိုတိုးပေးထားပါတယ်အာဒီမိတ်ကိုလည်းပတ်ပေးထားပါတယ်အာဒီမိတ်ရဲ့ဒမ်းမီကို50 to 80+ 30%ပါစံမကျပါဝါနေပြီးတော့ 60 to 90+ 33%ပါစံမကျပါဝါဆိုပြီးတော့ပြောင်းလဲပေးထားပါတယ် ပထမဆုံးအနေနဲ့သူ့ရဲ့စကေးတူကိုတော့နက်ခံလာရပါတယ်စကေးတူရဲ့ကူးတောင်းကိုတွဲပွိုင်း5 to 10 စက္ကန့်နေပြီးတော့16 to 30 စက္ကန့်ဆိုပြီးနက်လိုက်ပါတယ် ဟယ်ရီရဲ့အာဒီမိတ်ကိုပတ်ပေးထားပါတယ်နယူဖန်အနေနဲ့ဟယ်ရီကသူ့ရဲ့အာဒီမိတ်ထင်းထဲမှာရှိနေမယ်ဆိုလို့ရှိရင်ရက်စီလီယံ15%ရမှာဖြစ်ပါတယ်ဟယ်ရီကလည်းဒီအရိပ္ပတ်မှာတော်တော်လေးကိုကျန်းလာမယ်ဟီးရိုးတကောင်ဖြစ်တယ်နောက်ထပ်ဘက်ကနာတဲ့ဟီးရိုးတကောင်ကတော့မင်းစစ်သားပဲဖြစ်ပါတယ်မင်းစစ်သားလည်းဘက်ကနာတဲ့ဟီးရိုးတကောင်မှာဘာကိုပတ်ထားလဲဆိုတော့သူ့ရဲ့စကေး
ဒီကနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုတင်ပြပေးခဲ့တာကတော့လမ်းမြောက်ခင်တခြားစကေးတူးတို့အာဒီမေးတို့အသုံးလို့ရပြီဖြစ်ပါတယ်။ နောက်တစ်ခုကအာဒီမိတ်ကိုပတ်ပေးထားပါတယ်ဘလို့ပတ်ပေးထားလဲဆိုတော့အနမီက နောက်တစ်ဟီးရိုးတကောင်ကတော့ဂူရှင်ပဲဖြစ်ပါတယ်ဂူရှင်ကတော့အားလုံးပဲသိကြတဲ့အတိုင်းပဲဘက်ကန်တာပါတယ်ဘာကိုပတ်ထားလဲဆိုတော့စကေးဝါကိုပတ်ထားတာပါအဲ့စကေးဝါပြစ်ထားတဲ့တက်ကစီကိုသူ့ပြန်သွားမယ်ဆိုလို့ရှင်အဲ့သွားတဲ့လမ်းတစ်လျှောက်လုံးသူကအင်မီဖြစ်နေမှာဖြစ်ပါတယ်ဒီလိုမျိုးပတ်ပစ်လိုက်တာဂူရှင်ကိုဓာတ်တန်းရတာပို့ပြီးဆင်ပြောင်လို့တော့ကျွန်တော်ထင်တယ်နောက်တစ်
Nara hero itu kan, Sicilian macam apa le? Sicilian kan, tu apa kan ada apa? Bawa pada le tu, sekiwang pada apa? Tu bawa bila le bungsan ni, alu ni dong le, biar biar lu le melayu, nari yang ni alu biar biar lu melayu biar, lu le tu, melayu sih mana ye? Phone ni pasal tu apa tu bila dia apa le? Tiga lah biar mana melayu sih, sekiwang yang demi dia melayu me, ke, dah tu lu sih, di ni video le lu bawa be, apa ini korup, mana bencana lu sih, jangan sabit tinggi bawa me, alam me, bye bye.
Now got even be Lucia Yam Bradaro Sabichi Bijabao. Okay, Bradaro, although I'm not saying I any no Malakuan in it, promo diamond can even email him upon me or promo diamond Yalu Yavade. Discovery Lame, the very eleven Ivan or Kula and Satiani and Sabi Lama Pibare. Piole, promo can even Ivan if you tell me how come Lilo Vichin, she and the same promo diamond to Yashima Pibare. No Malakuanima, Gino, Logan and Bio, Tonda at the set alone, promo diamond to Ule, Casano Yam Pibare. There were 11 events, so not second now, 60% of this county being on Pibare. Charges called it, Mavashi or Matira Jamlo. For one of the Maya, official Bima, Chalamia, Bobby or Toya, Bijishu Namare. You let a cool to be 11 singing out of one bono, I won't want singing on the door, you check there. Promo Diamond, you rock up, you're more way to our moon lobby. Tabby Mare, Promo Diamond, second way to each other, cool in a skin yellow, so we be on the lobby. The Nora, second way mala, Rogolemala, so the Kumamalo Bow, DW 11, Ivama, Tabi Lemava, Palace of Woman, you losing up to Bade. For one teaskin, we met with Nile, a promo diamond, Shama Domane, Tabe Leva, even Matavi or Limon Leru Yavan, a promo diamond, Ijarin, same Bobita Dare. K, Tadalosin, the new video, love away, non-review, my Tabi Tujavame, Alome, bye bye. Violio, Sabi, so on Tibi Javang.